Hello အားလုံးပဲမင်္ဂလာပါ MGDC Community နဲ့ YouTube Channel မှာကြိုဆိုပါရစေညီမတို့ရဲ့ MGDC Community နဲ့ YouTube Channel ကို Subscribe မလုပ်သေးဘူးဆိုရင် Subscribe လုပ်ထားဖို့တောင်းဆိုချင်ပါတယ်ညီမဒီနေ့ပြပြမဲ့တင်စားကတော့ Game Board Design နဲ့တင်စားဖြစ်ပါတယ်ဒီလိုမျိုး design တစ်ခုကိုလည်းပြပြတက်မှာဖြစ်ပါတယ်ဆရာတက်ယူလိုက်ပါမယ် Fine ဖိုင်နဲ့မှရှိတဲ့ New Key ကဆိုရင်တော့ Control N ကိုနှိပ်ပြရပါတယ်ပြီးရင်တော့ပင်းကိုရွေးလိုက်ပါမယ်ဒီမှာဝိမှာဆယ်ရွေးလိုက်ပါမယ်ဝိမှာရှစ်ထလိုက်ပါမယ်ဟိမှာလည်းရှစ်ထလိုက်ပါမယ်ဒီမှာတော့ inches ဆုံးထလိုက်ပါမယ် inches ပြီးရင် resolution မှာ300ထပ်ပါမယ်ဒီမှာတော့ pixel inch ကိုရွေးပါမယ် pixel inch color မှာတော့ RGB color ထပ်ပါမယ်ပြီးမှ AB ထပ်လိုက်ပါမယ် background color မှာတော့ white ကိုရွေးလိုက်ပါမယ်ပြီးရင် pixel space ratio မှာ square pixel ကိုထပ်ပါမယ်ဒီမှာဒီ cell ကိုအမြင်ပေးရှင်တယ်ဆိုရင်တော့ပြလို့ရပါတယ်။နောက်မှာမိနစ်တဲ့အမြင်ကိုရေးထိပြလို့ရပါတယ်။ဒီမှာ Game Board Design ဆိုပြီးပြလိုက်ပါမယ်။ပြီးရင် key ကိုနေပါမယ်။ဒါဆိုရင်တော့ set ရလာပါပြီ။ပြီးရင်နောက်မှာ key new field adjustment နေရာကို click ချလိုက်ပါမယ်။ solid color ပြုတ်လိုက်ပါမယ်။ဒီမှာ color ရွေးလိုက်ပါမယ်။ဒီလိုလေးထလိုက်ပါမယ် OK လိုက်ပါမယ်ပြီးရင် gun နဲ့ပြုတ်လို့ပါမယ် view ထဲမှာရှိတဲ့ new gun မှာဒီနောက်မှာ horizontal မှာ position မှာ50အဟမ်းထလိုက်ပါမယ်ပြီးရင် OK လိုက်ပါမယ်နောက်ထပ်တစ်ကြောင်းထည့်ယူပါမယ် view ထဲမှာရှိတဲ့ new gun body ကိုရွေးလိုက်ပါမယ် position မှာတော့50အဟမ်းထလိုက်ပါမယ်ပြီးရင် OK လိုက်ပါမယ်ဒီမှာ list 2ယူပါမယ် list 2 keyword ကဆိုရင်တော့ U ကိုနှိပ်ပြရပါတယ်ပြီးရင်ဒီမှာတော့ shift ကိုရွေးထားပါမယ် shift ဖင်းမှာတော့ဒီမှာ no color ထည့်လိုက်ပါမယ်ပြီးရင် stock ထည့်ပါမယ် stock မှာ color ရွေးလိုက်ပါမယ် stock color ကိုဒီမှာအနီရောင်ရွေးလိုက်ပါမယ် OK နှိပ်ပါမယ်ပြီးရင်ဒီမှာ stock size ရွေးပါမယ်ဒီမှာ stock size မှာတော့50နဲ့ PC ထည့်လိုက်ပါမယ် PC ပြီးရင်ဒီမှာဒီဆွဲနဲ့မှာ click ရှေ့ချပါမယ်ဒီမှာဝိုင်းမှာတော့1500 PC ထည့်လိုက်ပါမယ်ပြီးရင်ဟိုင်းမှာလည်း1500ထည့်လိုက်ပါမယ်ပြီးရင် OK နှိပ်ပါမယ်မူတူယူပါမယ် keyword ကဆိုရင်တော့ V ကိုနှိပ်ပြရပါတယ်ပြီးရင် Ellison နံပါတ်ထည့်လိုက်ပါမယ်ဇုံးကိုနည်းနည်းရှင်းလိုက်ပါမယ်ဒီမျိုးပြလို့ပဲဆိုရင်တော့ control J နဲ့ layer ပို့လိုက်ပါမယ် control J ပြီးရင်ဒီ layer ပို့ရတဲ့ layer လေးမှာဒီမှာ white မှာ1400ထည့်လိုက်ပါမယ်1400 PC ထည့်လိုက်ပါမယ်ပြီးရင်အဲ့ဒါခောက်ပါမယ်ဒီမှာ white မှာပြောနေဆိုရင်ဒီမှာဟိမှာလေးတစ်ခါလေးပြောင်းတော့ပါတယ်1400 PC ထည့်လိုက်ပါမယ်ပြီးရင် color ရွေးပါမယ်ဒီမှာ stock မှာ color bar လေးကို click ချလိုက်ပါမယ်ပြီးရင် color ကိုနှိပ်ပါမယ် color ရွေးလိုက်ပါမယ်ဒီမှာ color ကိုဒီလီမော်ရုံလေးရွေးလိုက်ပါမယ် OK နှိပ်ပါမယ်ပြီးရင်မောက်ကိုဖိပြီး Ellison နံပါတ်ထည့်လိုက်ပါမယ်ဒီလိုမျိုးပြုလုပ်ပြီးဆိုရင်တော့ဒီ Ellison copy ဆိုတဲ့ layer လေးကို Ctrl J ဆိုပြီးထည့်ပြီး layer ပို့လိုက်ပါမယ် Ctrl J ပြီးဒီမှာ white မှာ1300ထည့်လိုက်ပါမယ်1300 PC ထည့်လိုက်ပါမယ်ပြီးရင် enter ခလိုက်ပါမယ် white မှာပြောင်းနေဆိုရင်တော့ဒီမှာဟိမှာလေး1300ဆိုပြီးပြောင်းတော့ပါတယ်ပြီးရင် stock color ရွေးပါမယ် stock ကို click နှိပ်ပါမယ်ပြီးရင်ဒီမှာ color ကိုနှိပ်ပါမယ် color ရွေးလိုက်ပါမယ်ဒီမှာ color ကိုတော့အဝါရွေးလိုက်ပါမယ် OK နှိပ်ပါမယ်ပြီးရင် Ellison နံပါတ်ထည့်လိုက်ပါမယ်ဒီလိုမျိုး Ellison နံပါတ်ပြုလုပ်ပြီးဆိုရင် Ctrl J ဆိုပြီးထပ်ပြီး layer ပို့လိုက်ပါမယ် Ctrl J ပြီးရင် white မှာ1300ထည့်လိုက်ပါမယ် white နဲ့ ဟိမှာ1300ထည့်လိုက်ပါမယ်ပြီးရင် enter ခောက်ပါမယ်ဆိုရင် white နဲ့ ဟိမှာဒီမှာ1200ထည့်လိုက်ပါမယ်ပြီးရင်ဒီမှာ stock မှာ color ရွေးပါမယ်ဒီမှာ color ကိုအစင်းရွေးလိုက်ပါမယ်
โอเคနေပါမယ်ပြီးရင် Alison မှာချက်လိုက်ပါမယ်ပြီးဒီမှာဒီလီယာကိုထပ်ပြီးလေယာပို့လိုက်ပါမယ်ကောင်ထိုးကျပြီးဒီမှာဝိုင်းမှာ1300ထပ် sorry 1100ထပ်ပါမယ်1100ပြီးချက်လိုက်ပါမယ်ပြီးရင် enter ခောက်ပါမယ်ဝိုင်းမှာ1100ပြောင်းတယ်ဆိုရင်ဟိုင်းမှာလည်း1100ပြီးထားပါထည့်ရပါမယ်ပြီးရင် stock color ရွေးပါမယ် color ဘာလေးကို click ချနေပါမယ် color ရွေးလိုက်ပါမယ်ပြီးရင် okay နေပါမယ် Alison နဲ့မှာဆက်လိုက်ပါမယ်ပြီးရင် control J ဆိုပြီးထပ်ပြီးလေယာပို့လိုက်ပါမယ် control J ပြီးဒီမှာ white နဲ့ height မှာ1000ထပ်လိုက်ပါမယ်အဲ့ဒါခောက်လိုက်ပါမယ်ပြီးရင် color ရွေးပါမယ်ဒီမှာ color ဘောက်ကို click ချနေပါမယ် color ရွေးလိုက်ပါမယ်ဒီမှာ color ကိုအပြာရွေးလိုက်ပါမယ် okay နေပါမယ်ပြီးရင် Alison နဲ့မှာချက်လိုက်ပါမယ်ပြီးရင် control J ဆိုပြီးထပ်ပြီးလေယာပို့လိုက်ပါမယ် control J ပြီးရင် white နဲ့ height မှာဒီမှာ900ချက်လိုက်ပါမယ်ပြီးရင် enter ခောက်ပါမယ် color ရွေးပါမယ် stock ကို click ချနေပါမယ်ပြီးဒီမှာ color ဘောက်လေးကို click ချနေပါမယ်ဒီမှာ color ရွေးလိုက်ပါမယ်ပြီးရင် okay နေပါမယ် Alison နဲ့မှာဆက်လိုက်ပါမယ်ပြီးရင်ဒီလေယာတွေအကုန်လုံးကို keyboard က shift key ကို select ပြလိုက်ပါမယ်ပြီးရင် control G ဆိုပြီး group လိုက်ပါမယ် control G rectangular mark တွေ့ပါမယ် keyboard ကဆိုရင်တော့ M ကိုနှိပ်ပြရပါတယ်ပြီးရင်ဒီဘောကနေရာလေးကို selection ပြလိုက်ပါမယ်ပြီးရင်ဒီမှာဒီ selection ဝင်တဲ့နေရာလေးကိုပဲဂျိုရှင်နဲ့ဖြစ်တဲ့အတွက် L နေရာမှာ spawn လိုက်ပါမယ် L နေရာမှာ spawn ခဲ့တယ်ဆိုရင်တော့ဒီ selection ဝင်တဲ့နေရာပဲကျန်ခဲ့မှာဖြစ်ပါတယ်ပြီးရင်ဒီ selection ပြန်မှာရှိတဲ့ဒီအရောင်လေးတွေပြတ်သွားမှာဖြစ်ပါတယ်ဒီနေ့မှာ L နေရာမှာ spawn လိုက်ပါမယ်ဒီမှာဒီကိုင်းလေးကိုဖြောက်ချင်တယ်ဆိုရင်တော့ view ထဲမှာရှိတဲ့ clear ကိုညှပ်လိုက်ပါဒါဆိုပြတော့ပါပြီပြီးရင်ဒီမှာစာရေးလိုက်ပါမယ် horizontal တိုက်တို့ယူပါမယ် keyboard ကဆိုရင်တော့ T ကိုနှိပ်ပြရပါတယ်ပြီး font ဇာတ်လမ်း font ပုံစံရွေးလိုက်ပါမယ် font ပုံစံရွေးတယ်မျိုးမျိုးရှိပါတယ်မိမိနဲ့တက်တဲ့ပုံစံကိုရွေးပြရပါတယ်ပုံစံလေးရွေးလိုက်ပါမယ်ပြီးရင်ဇာတ်လမ်း font color ရွေးပါမယ် font color မှာလည်းနဲ့တက်တဲ့ color ကိုရွေးပြရပါတယ်ဒီခင်းရွေးလိုက်ပါမယ် okay ရွေးလိုက်ပါမယ်ပြီးရင်ဇာတ်လမ်း font ရွေးပါမယ်ဇာတ်လမ်း font မှာနေမှာလေးစီရှင်းချလိုက်ပါမယ်ပြီးရင် click ရှင်းပါမယ်ဒီမှာစာရေးလိုက်ပါမယ်ပြီးရင်အမရှိပြလိုက်ပါ keyboard ကဆိုရင်တော့ enter ခောက်ပြရပါတယ် move to ယူပါမယ် keyboard ကဆိုရင် V ကိုနှိပ်ပြရပါတယ်ပြီးရင်ဒီစာသက်နဲ့မှာ stop ကလိုက်ပါမယ်ဒီမှာ fs ကိုနှိပ်ပါမယ်ပြီးရင် stop ကိုနှိပ်ပါမယ်ဒီမှာ stop color ရွေးလိုက်ပါမယ် color ကိုနှိပ်ပါမယ်ဒီမှာ stop color မှာအဖြူရွေးလိုက်ပါမယ်အခုနှိပ်ပါမယ်ပြီးရင် stop size မှာတော့ဒီမှာ shift လိုက်ပါမယ် position မှာတော့ဒီမှာအောက်ဆုပ်ရွေးထားပါမယ် opacity မှာ100ထားလိုက်ပါမယ်ပြီးရင် okay နှိပ်ပါမယ်ဒါဆိုဒီလိုမျိုးကင်းပေါ့ဒီဇိုင်းတွေပြောချက်နေမလို့မြင်နေပါတယ်ညီမရဲ့ဒီသင်ခန်းစာကိုကျန်တဲ့တက်တယ်ဆိုရင်တော့လက်အန် subscribe လေးလုပ်သေးပါဦးเนาะကြည့်ရှုရတဲ့အားလုံးကိုကျေးဇူးတင်ပါတယ်